ဘင်းစင်တို့နှစ်ယောက်စူးရဲဤအိမ်သားသို့ရောက်သွားခြင်းတွင်နနက်နှစ်လာဤထိုးလူနီးနေပေပြီ။ကျွန်တော်တို့ကြောင့်သူအိမ်ရာနိုးသွားရင်ဘယ်နှိပ်လုပ်ကြမလဲဟုဘင်းစင်ကမေးသည်။မနိုးပါဘူး။သူကတညလုံးပကြီးဆွဲနေတာ။နေပဲကြတော့လေ။တနေ့ကုန်နေပါဆွဲနေတာပဲ။ဒီလူအိတ်တယ်လို့ကျွန်တော်ကတော့မထင်ဘူး။ဟောရောက်ပြီ။ဒါသူ့အိမ်ပဲ။အိမ်ကသူ့မိအိမ်ပေါ့။သူ့မိကတခါတော့ကျွန်တော်ကိုပြောဘူးတယ်။အမေသားကျော်ကပကြီးဆွဲကျင်တာအဲ့တော့ဆွဲပစီပေါ့အမေတို့သားမိအတွက်ငွေလုံလောက်ရှိနေတာပဲသူစိတ်ချမ်းသာတယ်ဆိုရင်လောက်ခွင့်ပေးရမှာပဲတဲ့သူဟာသူ့အမေအတွက်တော့တကယ်စံပြတာတယောက်ပါပဲဒီလူကအရက်မတောက်ဘူးဆဲလေးမတောက်ဘူးဆဲတာဆိုတာတွေမလုပ်ဘူးညာဘက်မှာအပြင်ထွက်မလဲဘူးမိန်းမတွေနောက်ကိုလည်းမလိုက်ဘူးပကြီးဆွဲမှုပစ္စည်းကရိယာကလွဲပြီးတခြားဘာမှမတုံဘူးသူ့မှာမကောင်းမှုဆိုလို့တခုပဲရှိတယ်။အဲ့ဒါပကြီးဆွဲတာပဲ။ကျွန်တော်ကြားဘူးတလောက်တော့သူ့မှာအပျော်မရတယောက်ရှိတယ်။သူ့နဲ့သားလေးတယောက်ရထားတယ်။ဒါပေမဲ့ तू ကတော့အဲ့ဒီအကြောင်းလုံးဝမပြောဘူး။တိမ်လုံးမှောင်မဲနေတာပဲဟုဘင်းစင်ကပြောသည်။သူတို့တိမ်လုံးနိုးမကုန်အောင်သူ့ဘလို့နိုးကြမလဲ။ကြောက်မှာအထက်ခိုးကလေးရှိတယ်။ဟိုဘက်ကသွားကြည့်ရင်မီးအောင်မြင်ရမယ်။ကျောက်စရိခဲနဲ့ပတင်းပေါက်ကိုလှမ်းပေါက်လိုက်ရင် तू တိတယ်။တတိယထက်ကပတင်းပေါက်ကိုသွားထီလို့ကတော့သူ့မိကိုနှိုးတာနဲ့အတူတူပဲ။ကျော်စူးရက်သည်အောက်သို့ဆင်းလာပြီးတကားဖွင့်ပေးသည်။လက်ညှိုးကိုသူ့နှက်ခမ်း၌တင်ကအတန်ပလန်မထွက်အောင်လှုပ်ကြဖို့တတိပေးသည်။သူသည်ဂေါဂင်တို့အားအပေါ်ထက်ထက်ကိုစီတို့ခေါ်သွားသည်။လေကားမှာသုံးထင်းမြတာရှိ၏။အလုံးထဲရောက်ကြသွားကြသည့်အခါသူသည်တကားကိုအသားကလေးပြန်ပိတ်လိုက်သည်။ကျော်ခမည်းတော်တီယိုရဲ့အကူဘင်းစင်ဘင်ကိုနဲ့မိတ်ဆက်ပေးခြင်းနဲ့ဟုကော်ဂင်ကပြောသည်။ "तू ကပကြီးကိုဒက်ချ်ပကြီးစရာတယောက်ဆွဲတယ်လို့ဆွဲတာ။ဒါပေမဲ့ तू ဟာအလွန်တော်တဲ့သူတယောက်ပါ။စူရက်ဤအထက်ခိုးသည်ကြီးမားကျယ်ဝင်သည်။နေရံပေါ်တွင်အပြီးမသက်သေးသည့်ပကြီးကားအများပြားကိုမြင်ရသည်။လေးတောင်ကြကြစပွဲကြီးတစ်လုံးပေါ်တွင်မူအခုလိုသိရတာဝမ်းသာပါတယ်။မွန်စီယာဘင်ကိုကျွန်တော်ခဏတစ်ပြုတ်တော့ခွင့်လွတ်ပါဆေးမချောက်ခင်ဆွဲလက်စပကြီးကိုဖြည့်စရာကလေးတွေဖြည့်ခြင်းလို့ပါစူရတ်တီခွေးချေခုံမြင့်ကြီးပေါ်သို့တက်ထိုင်ကသူ့ပကြီးကားကိုငုံကြည့်နေသည်ထို့နောက်သူသည်အသေးဆုံးစုပ်တံကိုယူ၍ခင်းဘက်ပေါ်တွင်အဆက်များရှောက်ချနေသည်သူသည်ငြိမ်သက်စွာအလုံးလုံးနေခြင်းဖြစ်၍သူ့လုံးမှတပါတခြားပါဘူးမှစိတ်ဝင်စားဟန်မရှိသူလှုပ်လှုပ်နေပုံသည်စေယုတ်တယုတ်လှုပ်ရှားနေပုံနှင့်တူလှချင်သည်ဘင်းစင်သည်စူရက်ပကြီးဆွဲဟန်ကိုတန်တော်ဖြစ်ခါပဇက်အဟောင်းသားဖြင့်ငေးကြည့်နေသည်နောက်ဆုံးတွင်စူရက်သည်ခုံမြင့်ပေါ်မှဘေးတစ်ဖက်သို့လှဲထိုင်လိုက်ပြီးကွက်လက်ကလေးတွေတော့ဖြည့်ပြီးသွားပြီဟုပြောသည်ဘင်းစင်ကိုကြည့်ခွင့်ပေးပါလားစူရက်ဟုဂေါဂင်ကလှမ်းပြောသည်သူကနားမတွေနဲ့တိုးတွေကိုသာပကြီးဆွဲလို့ရတဲ့နေရာလာတာခစ်တဲ့ပကြီးပေါ်နေပြီဆိုတာကိုတော့လွန်ခဲ့တဲ့အပတ်ထဲရမှသိတာဒီခုံပေါ်လာထိုင်ပြီးကြည့်ပါမွန်စီယာဘင်ကိုဘင်းစင်သည်ခုံမြင့်ကြီးပေါ်သို့တက်ထိုင်ကစပွဲပေါ်၌ဖြန့်ချထားသည့်ပကြီးကားကိုကြည့်သည်အရင်ကပကြီးကားတွေထဲမှာရောလက်တွေ့ဘဝတွေမှာပါတွေ့ဘူးမြင်ဘူးခဲ့သည့်အရာဟူ၍တခုမှမပါရှိပေရှုခဲမှဂရင်းဒီဂျက်တီဂျုံကိုကိုစားပြု၍ရေးဆွဲထားခြင်းဖြစ်၏ဘီတုကာအတက်ပညာဆန်းဆန်းရေးဆွဲထားသည့်လူသားများသည့်ဂေါသစ်ပုံစံဖျားရှိခိုးအကြောင်းကြီးတစ်ကြောင်းထဲ၌ဝလုံးများထောင်ထားသည့်နှင့်မတည့်ရနေကြသည်လူများကိုစေးရောင်ပေါင်းအမြောင်အများဖြင့်ရေးဆွဲဖော်ပြထားခြင်းဖြစ်လေသည့်မြက်ခင်ပြင်မြစ်ပြင်လှေများနှင့်သစ်ပင်များကိုမူအယောင်တောက်ပလွန်သည့်အဆက်အပြောက်အပြောက်များပြားချ၍ဖော်ပြထားသည်ဖော်ပြထားပုံမှာမထင်မရှားမပြတ်မသားရှိုံများမကနားလေရန်ခက်ခဲလောက်အောင်နှမ်းဆိုင်လာ၏ပကြီးကားတစ်ခုလုံးကိုအတောက်ပဆုံးသောအယောင်များပေး၍ချိန်မုံထားသည်မာနက်ဒီဂက်စ်နှင့်ဂေါဂင်တို့ပေးလေးရှိသောအယောင်များထက်တော့ဖြော့သည်ကိုသူတည်ထားမိ၏ရေးဆွဲထားသောပုံသည်နားလေရခက်လောက်အောင်နည်းနည်းသည့်သားသာတာပြင်းမှုအတွင်းသို့ပို့ဆောင်ထားသည်အကယ်၍အီကားသည်အသက်ဝင်သည်ဟုဆိုပါကတဘာဝကြောင့်အသက်ဝင်ခြင်းမဟုတ်ရေးဆွဲထားသည်ဟန်သည်တောက်ပလွန်သည့်တဘာဝအလင်းအောင်ဖြင့်အားပြေမှုကိုအသာပေးထားသည်သို့တော်လေဘယ်နေရာမှမှ
အသက်ရှင်မှုနဲ့တူသောအရာဟု၍မမြင်ရ။ဤပုံသည်အသက်ဝင်လှုပ်ရှားနေသောဘဝတစ်ခု၏အေးချမ်းစိတ်ငြိမ်သောဘဝတစ်ခုကိုရောင်ပြန်ဟပ်ထားခြင်းဖြစ်သည့်အားလျော်စွာလှုပ်ရှားမှုသည်ထောင်စဉ်ကွဲပြောက်နေမည်သာဖြစ်လေသည်။ဘင်းစင်း၏မျက်နှာထားဖြစ်နေပုံကိုကြည့်၍ဂေါ်ခင်ကရည်သည်ကြောရဲ့ပကြီးကားတွေကိုပထမဆုံးစပြီးမြင်ရတဲ့လူတိုင်းဟာအခုခမားဖြစ်တယ်လို့ဖြစ်သွားကြတာကြီးပဲဘလို့ဖြစ်ဖြစ်ပေါ့လေအခုမြင်ရတော့ခမားဘလို့ထင်တယ်လဲဟုမေးသည်ဘင်းစင်သည်စူးရက်အားလှဲ့ကြည့်သည်ကျွန်တော်ကိုခွင့်လွှတ်စေခြင်းနဲ့မွန်စီယာဟုပြောသည်အခုရက်အနေငယ်တွင်မှထူးဆန်းတဲ့ဖြစ်တွေနဲ့ကြီးရင်ဆိုင်နေရပါတယ်ကျွန်တော်ဟာ Dutch C ရှေးယူးစင်လာပကြီးဆွဲနီးဆွဲဟန်တွေနဲ့လေ့ကျင့်လာခဲ့ရတဲ့လူပါimpressionist တွေအနေနဲ့ဘလို့ရက်တီချက်နဲ့ဆွဲနေတယ်ဆိုတာကျွန်တော်နားမလည်သေးပါဘူးအခုကြတော့ကျွန်တော်အရင်ကလက်ခံယုံကြည်ထားသမျှအားလုံးကိုစွန့်ပြစ်လိုက်ရတော့မလို့ဖြစ်နေပါတယ်ကျွန်တော်နားလည်ပါတယ်ဟုစူရက်ကတည်ငြိမ်အေးဆေးစွာပြန်ပြောသည်ကျွန်တော်ကပကြီးပညာရဲ့တစ်ခုလုံးရဲ့အစဉ်လာအားလုံးကိုတော်လှန်ပြီးရေးဆွဲထားတာပါအဲ့တော့ခဏတပြုတ်ကြည့်ုံနဲ့ခမားနားလေသဘောပေါက်လိမ့်မယ်လို့မျှော်လင့်လို့မရပါဘူးခမားသိမှာပါပကြီးဆိုတာဟာဒီနေ့အချိန်ထိလူတူးချင်းစီရဲ့အတွေ့အကြုံနဲ့ဆိုင်တဲ့ကိစ္စတစ်ခုဖြစ်နေပါတယ်ကျွန်တော်ရည်မှန်းချက်ကပကြီးအတတ်ပညာကိုခက်ခဲနဲ့နေတဲ့သိပ္ပံပညာရဲ့တစ်ခုဖြစ်လှုပ်ပြချင်တာပါကျွန်တော်တို့အနေနဲ့အာယုံခံစားမှုတွေကိုဘေးဖယ်ထားပြီးစိတ်ရဲ့တိကျပြတ်သားတဲ့အမြင်ကိုတင်ချလို့အတိအကျပြနိုင်တဲ့အနေထားကိုရောက်ဖို့ပဲလူသားတိုင်းရဲ့အာယုံခံစားမှုတိုင်းကိုနားလည်ဖို့ခက်ခဲတဲ့အဖြစ်ရောက်အောင်အယောင်လိုင်းနဲ့ဟန်ကိုအသုံးပြုပြီးဖော်ပြနိုင်ဖို့ပဲကျွန်တော်အယောင်နဲ့ပြထားတာကိုခမားခုနကဇပွဲပေါ်မှာမြင်လိုက်မယ်လို့ထင်ပါတယ်ကျွန်တော်တတိထားလိုက်မိပါတယ်ဒီခေတ်ဟာသိပ္ပံခေတ်ပါကျွန်တော်ပကြီးပညာကိုသိပ္ပံပညာတရက်ဖြစ်ဖန်တီးချင်တာပါပကြီးပညာကိုဘီတုကပညာရက်လို့တိကျပြတ်သားပြည်ပြင်းစီစဉ်နေကျွန်တော်ပြောပြနေတာကိုသဘောပေါက်ပါရဲ့လားမွန်စီယာဘင်ကိုတိတ်သဘောမပေါက်သေးဘူးမွန်စီယာဂေါ်ကင်ကဘင်းစင်အားတရောင်ဖြင့်တွသည်ဒီမဲ့ကြော့ဒီဆွဲနေကိုခမရခမရရဲ့နီးလို့ဇွတ်ပြောနေတယ်အမှန်တော့ခမရကိုမမွေးခင်ကတည်းကပစ္စာရူကလုတ်ခဲ့ပြီးသားပဲအဲ့ဒါလိန်တာပဲစူးတဲ့ဤမျက်နှာသည်နီးရဲနေသည်သူသည်ပရင်ပေါင်းစီတို့ရှောက်သွားပြီးနောက်ချက်ချင်းပြန်လှည့်လာပြီးဒေါသတကြီးပြက်လာသည်ကျွန်တော်မလုတ်ခင်ကတည်းကပေစာယိုကဒီနီးကိုလုတ်ခဲ့တယ်လို့ဘဲကောင်ပြောတယ်လေကျွန်တော်ပြောလိုက်မယ်ဒီနီးဟာကျွန်တော်နီးဒီနီးကိုပထမအဦးဆုံးစဉ်းစားမိတာကျွန်တော်ပေစာရိုကကျွန်တော်ဆရာယူတာကျွန်တော်ထက်အရင်စဉ်းစားမိရဲ့လို့ဘယ်သူမှမရှိခဲ့ဘူးခမရကဘာပြုလို့အခုလိုပြောရရတာလဲစူးစမ်းမအောင်စူးရက်သည်နှကန်းကိုကြိုက်ခါသူစပွဲစီသို့ရှောက်သွားပြီးဘင်းစင်နှင့်ဂေါ်ကင်အားကြောပြီး၍ရန်နေသည်ဘင်းစင်သည်ရုတ်တရက်ပြောင်းလဲသွားသည့်အခြေအနေကိုအံ့ဩစွာဖြင့်ငြိမ်ချနေသည်ဟာဗျာဂျော့ကလည်းဟုဂေါ်ကင်ကရေရွတ်ပြီးဘင်းစင်ဖက်လှည့်၍မျက်စိမြင်ပြသည်လူတိုင်းကဒီနေ့ဟာခမရဲ့နီးပါလို့သိနေကြပြီပဲဟာဘသူတွေပါပြောပြောဂိယူဆိုင်เสียလားစိတ်ပြေသွားပြီဖြစ်သောစူရက်သည်ဇပွဲနီးသို့ကတ်သွားသည်သူ့မျက်လုံးများထဲမှဒေါသအကူငွေများသည်လည်းဖြည်းဖြည်းချင်းလွင်ဆင်သွားသည်မွန်စီယာစူရက်ကိုကျွန်တော်တို့ခုမေးခြင်းနဲ့ဟုဘင်းစင်ကပြောသည်ပကြီးပညာမှာပုံကိုတူးချင်းစီရဲ့ခန်းစားဖော်ပြမှုလိုအပ်တယ်လို့ဆိုထားတယ်မဟုတ်လားဒါဆိုရင်ကျွန်တော်တို့အနေနဲ့ပကြီးပညာကိုပုံကိုဆွဲကင်းတဲ့ဒါမှမဟုတ်ပုဂ္ဂလိကဒိဋ္ဌံမကြတဲ့သိပ္ပံပညာရဲ့တစ်ခုဖြစ်ဘလိုနည်းနဲ့လုံယူလို့ရမလဲဒီမှာကြည့်ကျွန်တော်ပြမယ်ဟုစူရက်ကပြောကဇပွဲပေါ်မှာဆွဲပြီးသားပကြီးကားများထည့်ထားသည့်ဘူးတပူးကိုလှမ်းယူပြီးကျမ်းပေါ်၌ထိုင်ချလိုက်သည်မျက်နှာကျမ်းမှမီးယောင်သည်မှုံဝါးဝါးဖြာကျလျက်ရှိ၏ညသည်တိတ်ဆိတ်ငြိမ်သက်နေသည်ပင်စင်သည်စူရက်၏ဘေးတွင်ဒူးထောက်၍ထိုင်သည်ဂေါ်ကင်ကအခြားတစ်ဖက်တွင်ဝင်၍တက်မလင်ခွေထိုင်သည်စူရက်သည်စိတ်အလွန်လှုပ်ရှားနေသည့်ဖြင့်စကားကိုစပြောသည်ကျွန်တော်ယူဆရတော့ပကြီးဆွဲမှုအတတ်ပညာတွေမှာရှိနေတဲ့အကျိုးသက်ရောက်မှုအားလုံးကိုတိကျပြတ်သားတဲ့ပုံစံစနစ်ဖြစ်သွားရှော့ပေးလို့ရနိုင်တယ်လို့ထင်တယ်ဥပမာကျွန်တော်အနေနဲ့စက္ကပ်ပြဝဲတစ်ခုကိုဆွဲချင်တယ်ဆိုပါစို့ဟောဒီမှာကုန်းနှီးမပါတဲ့မြင်းမော်ကမြင်းစီသမားဒီမှာလေ့ကျင့်ပေးတဲ့ဆရာ
ဒီမှာကပြခွင်းနဲ့ပွဲကြီးပရိသတ်ကျွန်တော်ကရွှေမြူးမှုဖော်ပြခြင်းနဲ့ဆိုပါတော့အဲ့ဒီမှာစဉ်းစားရမှာကပကြီးရေးဆွဲမှုအတက်ပညာရဲ့အင်္ဂါရဲ့၃ခုဟာပါရီလဲလိုင်းလို့ခေါ်နေတဲ့မြင်းရဲ့တုံးလို့ခေါ်နေကြတဲ့အယောင်သွေးနဲ့အလင်းရောင်ရဲ့ကာလာလို့ခေါ်နေကြတဲ့စီးရောင်ရဲ့အဲ့ဒီ၃မျိုးရှိတယ်မဟုတ်လားကဲကောင်းပြီရွှေမြူးမှုဆိုတာကိုပြဖို့အတွက်ကျွန်တော်ရဲ့ line အားလုံးကိုအလှည့်အားလိုက်တင်လိုက်တယ်။တောက်ပတဲ့အလောင်းအယောင်တွေကိုလွှမ်းမိုးကြီးစိုးသွားအသားပေးလိုက်တယ်။ကျွန်တော်ရဲ့တုံးအယောင်အသွေးနဲ့အလင်းအောင်ကိုလည်းအပူဘက်ကိုပိုပြီးပေးထားလိုက်တယ်။အဲ့ဒီမှာတွေ့လား။ရွှေမြူးမှုသဘောဟာပေါ်လွင်ထင်ရှားမနေဘူးလား။ဒီနေရာမှာရွှေမြူးမှုရဲ့သဘောတဘာဝကိုတော့ရကောင်းရမှာပေါ့။ဒါမဲ့ရွှေမြူးမှုကိုတော့မိမိရရဖမ်းလို့မမိတော့ဘူးထင်တယ်ဟုဘင်းစင်ကထင်မြင်ချက်ပေးသည်စူရက်ကဘင်းစင်အောင်မော့ကြည့်သည်စူရက်၏မျက်နှာသည်အမောင်ရိပ်ထဲ၌ရောက်နေသည်တတော်ကိုချောတဲ့လူပါကလားဟုဘင်းစင်မတွေးမိပဲမနေနိုင်ကျွန်တော်ကရွှေမြူးမှုရဲ့နောက်ကိုလိုက်နေတာမဟုတ်ဘူးရွှေမြူးမှုရဲ့အနှစ်သာရနောက်ကိုလိုက်နေတာမိတ်ဆွေကြီးကပလီတိုနဲ့မနှီးဆက်ခဲ့ဘူးလားနီးဆက်ခဲ့ဘူးပါလေ ဒါဆိုရင်ရှင်းပါတယ်ပကြီးဆရာတွေကိုပုံတူဆွဲနေတင်ကြပြီးတာဟာအရာဝတ္ထုရဲ့ပုံကိုဆွဲဖို့မဟုတ်ပါဘူးအရာဝတ္ထုရဲ့အနှစ်သာရကိုဆွဲတတ်အောင်တင်ကြချရတာပါပကြီးဆရာဟာမြင်းတစ်ကောင်ပုံကိုဆွဲတဲ့အခါမှာလမ်းထဲမှာသူတွေ့ရင်မှတ်မိနိုင်တဲ့တစ်ကောင်တည်းသောမြင်းပုံမဖြစ်တင်ပါဘူးဒါမျိုးတွေကိုကင်မရာတွေကဓာတ်ပုံတွေရိုက်ပြီးပြနိုင်နေတာပဲကျွန်တော်တို့ကကင်မရာစွမ်းဆောင်နိုင်မှုရဲ့တစ်ဖက်ကိုရအောင်တော့တွားရမှာပေါ့အဲ့ဒီတော့ကျွန်တော်တို့မြင်းတက်ကောင်ပုံဆွဲတဲ့အခါမှာကျွန်တော်တို့မိအောင်ဖမ်းရမှာကပလီတူပြောခဲ့တဲ့မြင်းဖြစ်ခြင်းကိုဖမ်းရမှာမြင်းတက်ကောင်ရဲ့ပြင်ပနံအသွင်တရံကိုသာဖမ်းရမှာကျွန်တော်တို့လူပုံကိုဆွဲတဲ့အခါမှာလဲနှာခေါင်းထိပ်မှာမှဲရှိတဲ့တကားဆောင်လူမဖြစ်တည်ပါဘူးလူတွေအားလုံးရဲ့အနှစ်သာရနဲ့လူဖြစ်ခြင်းကိုသာမိအောင်ဆွဲရမှာပါကျွန်တော်ပြောတာနားလေတယ်မဟုတ်လားမွန်စီယာနားလေပါလေဟုဘင်းစင်းကပြန်ပြောသည်ဒါမဲ့ကျွန်တော်သဘောမတူဘူးနောက်ပိုင်းကျရင်ကျွန်တော်တို့ကြားမှာသဘောတူညီမှုရလာမှာပါစူရက်သည်ထိုင်ရမှထသည်အခုကျွန်တော်တို့ငိမ့်သက်ခြင်းအကြောင်းကိုဆက်ပြောကြရအောင်ဟုပြောသည်ကျွန်တော်အခုဂရင်ဒီဂျက်တီကျွန်းရှုခင်းကိုဆွဲနေတယ်ကျွန်တော်လိုင်းအားလုံးကိုအလျားလိုက်ပေးထားတယ်တုံးအတွက်တော့ကျွန်တော်ကအပူနဲ့အေးအေးကြားမှာမျှတအောင်ယူထားတယ်အယောင်အတွက်တော့အမောင်နဲ့အလင်းကြားမှာမျှတနေအောင်လုပ်ပေးထားတယ်။ခမည်းတော်မြင်တယ်မဟုတ်လား။ခမည်းပြောစရာရှိတာသာဆက်ပြောစမ်းပါဟုဂေါ်ကင်ကပြောသည်။မောက်ကဟုတ်ကတွင်မီးမနေစမ်းပါနဲ့။နောက်တစ်ခုကဝမ်းနဲ့ကြည်ခွဲခြင်းအကြောင်းပြောကြရအောင်။ကျွန်တော်တို့ရဲ့ line အားလုံးဟုတ်လို့အစင်းဘက်ကိုကြီးအသားပေးဆွဲထားတယ်။အေးမြရဲ့တုံးတွေကိုလွှမ်းမိုးအောင်ဆွဲထားတယ်။အမဲရောင်တွေကြီးစိုးနေအောင်လုပ်ထားတယ်။ဒါဟာဝဲနဲ့ကြည်ခွဲခြင်းရဲ့အနှစ်သာရပဲအဲ့ဒါကိုခလေးတယောက်တောင်ဆွဲနိုင်တယ်ခင်းဘက်တစ်ချက်ပေါ်ကကွက်လက်ထဲမှာအယောင်သွေးကိုမြတ်မြတ်တတခွဲဝေချပေးနိုင်မယ်တင်းချာနီးဆန်ဆန်ပုံသေးနီးစနစ်ကိုစောင်းတည်တည်ထဲမှာထည့်ပြနိုင်တယ်ကျွန်တော်လှုပ်ကြည့်ခဲ့ပြီးပကြီးသမားကအဲ့ဒီစောင်းကိုဖတ်ဖို့ပဲလိုတယ်ဖတ်ပြီးရင်စေးဆိုင်သွားလိုအပ်တဲ့ပကြီးစေးတွေဝယ်စည်းကမ်းအတိုင်းလိုက်နာပြီးဆွဲဒါပဲသူဟာသိပ်ပန်နေကြကြနဲ့ပြပြဝဝပကြီးဆွဲတတ်တဲ့ပကြီးဆရာတယောက်ဖြစ်သွားမယ်။သူ့အနေနဲ့နေရောင်အောင်မှာပဲဖြစ်ဖြစ်မီးရောင်အောင်မှာပဲဖြစ်ဖြစ်သူဆွဲနိုင်မယ်။ဖုန်ကြီးပဲဖြစ်ဖြစ်လူစိုးပဲဖြစ်ဖြစ်ခုနှစ်နှစ်သားပဲဖြစ်ဖြစ်အသက်80အရွယ်အဖိုးပဲဖြစ်ဖြစ်ဆွဲလို့ရမယ်။ဘင်းစင်ကမျက်တောင်များကိုပုတ်ခတ်ပုတ်ခတ်လုံနေသည်။ဂေါ်ကင်ကဘင်းစင်အားကြည့်ပြီးတဟားဟားအော်ရည်သည်။သူကခမည်းကိုယူသွားပြီလို့ထင်သွားပြီကြော့။ဟုတ်တယ်လားမွန်စီယာဘင်းစင်ဟုစူရက်ကမေးသည်ဟာမဟုတ်ပါဘူးဟုဘင်းစင်ကကြပြကြရပြန်ပြောသည်ကျွန်တော်ကိုယ်တိုင်လည်းအယူလို့ခေါ်ခံရတဲ့အကြိမ်ပေါင်းအများကြီးပါဒါပေမဲ့ကျွန်တော်ဒီကိစ္စမှာတခုတော့ဝင်ခံရတော့မှာပဲခမည်းရဲ့စိတ်ကူးတွေကတမျိုးပဲအလွန်ထူးဆန်းနေတယ်အဲ့ဒီစကားခမည်းကို तू အယူလို့ထင်နေကြောင်ဖော်ပြတာပေါ့ဗျာဟုဂေါ်ကင်ကဝင်ပြောသည်ထိုခိုက်မှာပဲအပြင်းမတကားခောက်တန်ကြားရသည်ဖျားဖျားဟုဂေါ်ကင်ကရေရွတ်သည်ကျွန်တော်တို့စကားများနေကြလို့ခမည်းမီနိုးသွားပြန်ပြီကျွန်တော်ကိုဖွားကြီးကပြောထားတယ်ညံ့ညမလာနဲ့တဲ့လာရင်အတီးခံရမယ်တဲ့စူရက်ဤအမေအခန်းထဲရောက်လာသည်
သူသည်ညဝေအင်ကြီးကြီးဝဲထားသည်ကျွန်တော်တညာလုံးလုံးမလို့တော့ပါဘူးလို့အမေကိုဂရိပေးထားတယ်မဟုတ်လားကြော့အင်းမင်းကလည်းတက်မှောက်ပါပဲလားပေါ့ရေမင်းခန်းကောင်မင်းမှတ်မှတ်ပေးထားတယ်မဟုတ်လားဒါဆိုရင်ညာပိုင်းအိတ်ဆရာနေရာရှိမှာပေါ့ဟုမိတော်တောက်တီးပြုသည်အမေစူးရက်ကလည်းဗျာကျွန်တော်တို့ဒီမှာလက်ခံလိုက်ရင်ကျွန်တော်အခန်းကကုန်စရာမလိုတော့ဘူးပေါ့ကျေးဇူးတင်ပါတယ်ကွယ်မိသားစုတစုမှာပကြီးဆရာတယောက်ဆိုရင်လုံလောက်ပါပြီကဲဒီမှာအမေမင်းတို့နဲ့မင်းတို့အတွက်ကော်ဖီနဲ့မုတ်ယူလာတယ်လူဆိုတာအလုတ်လို့ရင်အစာစားရမယ်ဒီပုံအတိုင်းဆိုရင်ငါအောက်ထက်ပြင်ဆင်ပြီးမင်းတို့အရက်ယူပေးရအောင်မလားဖော်ခေါ်ခင်အမေစူးရက်တောက်လို့ဒပလင်းတော့မကုန်သေးဘူးမဟုတ်လားမင်းတို့နားတော့မယ်ပြင်ဆင်သည်ပောင်ရိတ်တွင်ခိုးနေရမှထွက်လာသည်အမေဒီဟာကျွန်တော်မိတ်ဆွေတင်ဘင်းစင်ဘင်ကိုပါအမေစူးရက်သည်ဘင်းစင်လက်ကိုဆွဲ၍နှုတ်ဆက်သည်အမေသားရဲ့တငယ်ချင်းမှန်သမျှကိုအမေကကြိုဆိုပါတယ်မင်းရောပါတော့မလဲအမေမှာတာဝန်မကြီးဘူးဆိုရင်ဂေါခင်တောက်တဲ့အရင်မျိုးတစ်ခွက်လောက်တောက်ချင်ပါတယ်ဟာမဖြစ်ဘူးအဲ့ဒါမတောက်နဲ့ဟုဂေါခင်ကပြောသည်အမေစူးရက်ကကျွန်တော်အတွက်ရရှင်ခွဲတန်းစနစ်နဲ့တင်ထားတာတလားမတလုံးရတာခမရတခြားတကူတော့ခမရအရဲ့ရဲ့အရာတောင်သိရလူမဟုတ်ဘူးသူတို့တောင်းရောက်သည်အမေစူးရက်နဲ့မနှက်အာယုံလာသည်အထိစကားထိုင်ပြောနေကြသည်အာယုံဦးအလင်းရောင်သည်မြောက်ဘက်ပြတင်းပေါက်မှဝင်လာသည်အမေစူးရက်သည်ထိုင်နေရမှထားသည်အဝေးစားလဲအောင်မှဟုပြောသည်တညလောက်တော့ဂျောနဲ့တူညစာလာစားပါအောင်မွန်စီယာဘင်းစင်မင်းကိုညစာကြွေးရရင်ဒုသားမိကပျော်ကြမှာပါအကန်တကောင်ဝအယောက်တွင်စူရက်ကကျွန်တော်နေကိုကျွန်တော်ရှင်းပြတာဟာအကြံပြင်းပဲမွန်စီယာဘင်းစင်ဟုပြောသည်ရုတ်တရက်တော့ဘဝင်မကြမှာဆိုတယ်ခမရကျွန်တော်စီကိုမကြမကြလာလဲပါအတူတွဲပြီးအလုပ်လုပ်ကြတာပေါ့တကယ်လို့ကျွန်တော်နေကိုခမရနားလေလိုက်ဗကြီးပညာဟာတပြေးတညီတဲ့တတ်တမတ်တဲ့မဟုတ်ဘူးဆိုတဲ့အချက်ကိုမြင်လာမှာပါကဲသွားပြီတော့တရေမိတ်ခင်ပကြီးကားရဲ့လက်ကျန်အပိုင်းကလေးကိုဆက်ဆွဲလိုက်အောင်မယ်ခမားညီကိုကျွန်တော်ကနှုတ်ဆက်လိုက်တယ်လို့ပြောလိုက်ပါဘင်းစင်နဲ့ကော်ကင်သည်လူသူကဲမဲ့နေသောကြောက်လန်းတစ်ချောက်တစ်လျှောက်ရှောက်လာကြပြီးတောင်ကုန်းထက်သို့တက်လာကြသည်ပါရီမျိုးသည်အိယာမှမနူသည်အိမ်များနှင့်စတိုးဆိုင်များမှခန်းစည်းများသည်ပိတ်ထားကြစေကျွန်တော်တို့ဗတ်တီထိတ်ထိတက်ပြီးနေမရပါရီယိုအိယာနိုးနေရကြီးကြရအောင်ဟုဂေါခင်ကပြောသည်ကျွန်တော်လဲကြီးကြပါတယ်သူတို့သည်မော်မာထရီတောင်ထိပ်သို့တက်လာခဲ့ကြသည်အိမ်များသည်အပေါ်ဘက်ရောက်လေကျဲလာလေအိမ်ကြီးမှလည်းနေလာသည်ဤဘက်အရောက်တွင်ဖူးပွင့်နေကြသောပန်းခင်းများနှင့်တစ်ပင်ကြီးများကိုတွေ့မြင်လာရသည်သူတို့နှစ်ယောက်သည်လေပင်လန်အရောက်တွင်ရပ်လိုက်ကြသည်ကျွန်တော်ပုံမှန်လေးလေးပြောစီခြင်းနဲ့ဂေါခင်ဟုဘင်းစင်ကပြောသည်ခမားစူးရက်ကိုဘလို့မြင်တယ်လဲအင်းကြောက်အကြောင်းခမားမေးလိမ့်မယ်လို့တွက်ထားပြီးသားပါသူဟာဒီလာခရိုက်စ်ရဲ့အနောက်မှာတခြားပကြီးစရာတွေထက်အယောင်ကိုပိုပြီးသိတယ်လို့ပဲပကြီးပညာနဲ့ပတ်သက်လို့သူ့မှာအသိဉာဏ်နဲ့ရှင်တဲ့သဘောတရားတွေရှိနေတယ်လို့ပဲအဲ့ဒီအချက်ဟာမှားတာပဲပကြီးစရာတွေဟာသူတို့ဘာတွေလုပ်နေလဲဆိုတာကိုမတွေးသင့်ဘူးသဘောတရားတွေကိုဝေဖန်သူတွေရဲ့လက်မှာအပ်ထားတဲ့ ਨੇ ဂျော့ဟာအယောင်နဲ့ပတ်သက်လို့တိကျပြတ်သားပြီးထူးခြားတဲ့အရာတစ်ခုပေးသွားလိမ့်မယ်လို့မျှော်လင့်နိုင်ပါတယ်ဒါမဲ့ခက်နေတာသူ့အယူအဆကိုတင်ပြမှုပဲဒါကတော့ခမားကိုယ်တိုင်အမြင်အကြပဲလीတက်လာခဲ့ကြရသည်မှာအမောတကောရှိလာ၏သို့တော်လည်းသူတို့တောင်ထိပ်ရောက်၍ပါရီမျိုးတစ်မျိုးလုံးကိုအပေါ်စီးမှမြင်လိုက်ရသည့်အခါအမောပြေသွားကြသည်ပါရီသည်သူတို့မျက်စိများအောက်တွင်အပြောကျဲစွာဖြန့်ခင်းထားသည်အနက်ရောင်အင်းခေါင်းမိုးများနှင့်ဖျားရှိခိုးကြောင်များ၏ဆွလစ်မွန်ချွန်အထွတ်များသည်မြူးများကြားမှထိုးထွက်လာနေကြပြီးစိတ်မြင့်သည်ကွေးကောက်စည်းစင်းကမြို့တော်ပါရီအားအလေတဲတဲမှနေ၍နှစ်ပိုင်းပိုင်ထားသည်အိမ်များသည်မော်မာထရီတောင်ဆောင်တစ်လျှောက်စီတန်းကတောင်စိတ်တောင်ကြားစီသို့ရောက်သွားသည်နေရောင်သည်ကြည်လင်တောက်ပတ်တော်ရောင်ကြီးဖြင့်မြို့တော်အားလွှမ်းခြုံစပြူလာပြီးမြို့တော်၏အခြားတစ်ဖက်တွင်မူအမောင်ရိပ်သည်ဝူရုံဝါဒဖုံလွှမ်းနေစေမြို့တော်၏အထူးခြားဆုံးနှင့်အထင်ရှားဆုံးမှတ်တိုင်ကြီး၃ခုဖြစ်သည့်မြို့လယ်မှအော်ပရာအဆောက်အုံကြီး
အရှိဘတ်မှ Notre Dame ဘုရားရှိခိုးကျောင်းကြီးနဲ့အနောက်ထမ်းမှ Eddy Tryon ပြီးအဆောက်အုံကြီးတို့သည်အယောင်မျိုးစုံချဲမုံထားသည့်ကြောက်တောင်ကြီးများတပွဲမာမာရက်ခေါကောင်းကင်စီတို့ထိုးတက်လျက်ရှိကြလေသည်Impressionist တယောက်ဖြစ်လို့သောဆန္ဒပြင်းထန်ကြီးမားလွန်းသည့်ဖြင့်ပကြီးနှင့်ပတ်သက်၍သူယခင်ကတီးခဲ့သည့်အရာရာတိုင်းကိုမေ့သွားသည်။သူရေးဆွဲသည့်ပကြီးကားများသည်လည်းဇူရက်ထူလော်စီလော်ထရက်နှင့်ဂေါ်ကင်တို့၏ပကြီးကားများကိုအတူခိုး၍ရေးဆွဲထားသောကားများသာဖြစ်နေသည်။သူနေဖြင့်သူကိုယ်သူများစွာတိုးတက်မှုရှိနေပြီဟုလည်းထင်မြင်ယူဆလျက်ရှိလေသည်။ကျွန်တော်ပြောတာကိုနားထောင်ပါအောင်ဘင်းစင်ရဲ့ဟုတညတွင်တီယိုကပြောသည်ခမည်းနာမည်ဘယ်သူလဲဘင်းစင်ပင်ကိုခမည်းအနေနဲ့ခမည်းကိုခမည်းဂျော့ဆူရက်မဟုတ်ဘူးပေါ်ကော်ကင်မဟုတ်ဘူးဆိုတာတော့အသေးချာသိနေတာပဲမင်းကဘာဦးတီချန်နဲ့အဲ့ဒီစကားကိုပြောနေရလဲတီယိုခမည်းအနေနဲ့ခမည်းကိုခမည်းဂျော့ဆူရက်ဖြစ်လာနိုင်တယ်လို့ထင်တာသလားလော့ထရက်နှစ်ယောက်မရှိနိုင်ဘူးဆိုတာကိုရောခမည်းနားလည်ပြီးသားမဟုတ်လားကောဂင်းဆိုတာလေတစ်ချိန်တည်းမှာတယောက်တည်းရှိနိုင်တယ်ဆိုတာကိုရောသဘောပေါက်တယ်မဟုတ်လားတကယ်တော့သူတို့အတူခိုးဖို့ကြိုးစားနေတာဟာခမရရဲ့မိုင်းမဲမှုပဲငါသူတို့ကိုအတူမခိုးဘူးသူတို့စီကတည်နေတာမဟုတ်ပါဘူးခမရအတူခိုးနေတာပါခမရခုမှဆွဲထားတဲ့ပကြီးကားတွေကိုပြမြေယုံနဲ့ဘသူ့ကိုအတူခိုးရတယ်ဆိုတာကျွန်တော်ပြောနိုင်တယ်မဟုတ်ပါဘူးကွာငါအတော်ကြီးကိုတိုးတက်လာနေတာပါတီယိုရဲ့ဟောဒီကားတွေကြည်စမ်းခမရကအတော်ကြီးကိုစုပ်ယုပ်နေတယ်ကြာစင်းနေတယ်ဘင်းစင်ပုံတိုင်းကိုဘင်းစင်ပင်ကိုအနေနဲ့ဆွဲထားတာတကားမှမရှိတော့ဘူးခမရမှာတစ္ဆာစောင့်တည်တယ်လမ်းဆိုတာလုံးဝမရှိတော့ဘူးတခြားလူတွေရဲ့လက်ရာတွေကိုလိုက်ပြီးအတုကိုဆွဲရလောက်အောင်အားနေရသလားဘင်းစင်ရဲ့ဒီမာတီယိုဒီကားတွေဟာကောင်းပါတယ်ကွာကျွန်တော်ကတော့အញ្ញံဖြင်းဆုံးကားတွေလို့ပြောတယ်ဗျာစစ်ပွဲတည်ဆက်လက်ဖြစ်ပွားလျက်ရှိသည်ညစဉ်ညတိုင်းတီယိုသည်ပကြီးရောင်းဆိုင်မှစိတ်မောလူမောဖြစ်ခါပြန်ရောက်လာလေရှိ၏သူ့ပြန်ကိုတမျောမျောဖြစ်နေသောဘင်းစင်အားပကြီးကားတင်များနှင့်အတူတွေ့ရသည်သူ့ကိုမြင်လိုက်သည်နှင့်တပြိုင်နက်ဘင်းစင်သည်ဝုန်းကနေထလာသည်တီယိုအားအောက်ထုပ်နှင့်ကောက်ရင်းညီကိုပင်ချုပ်ခွင့်မပေးဒီမှာတွေ့လားဒီကားကိုကြည့်စမ်းပါဦးမင်းဘလို့မြင်တယ်လဲကောင်းတယ်မဟုတ်လားနေရောင်ကြီးအလင်းပေးထားပုံကိုအတိအချာကြည့်ဘလို့သဘောရတယ်လဲတီယိုတွင်ရွေးစရာလမ်းနှစ်လမ်းရှိသည်ပထမလမ်းမှာသူ့ကိုကြိုက်လိုက်၍လိန်ညာပြောပြီးတညတာမြစိတ်ရေးချမ်းစွာနေထိုင်နိုင်သည့်လမ်းဖြစ်သည်ဒုတိယလမ်းမှာအမှန်ဝအမှန်တိုင်းပြောပြပြီးနနက်အာယုံလာချိန်အထိညီကိုနှစ်ယောက်ငင်းခုန်နေရမည့်လမ်းဖြစ်သည်တီယိုသည်ကိုရောစိတ်ပါပင်ပန်းနှွမ်းနေနေသည့်ဖြင့်အမှန်ကိုပြောရန်ဝင်လေးလျက်ရှိသည်သို့တော်လည်းသူမတန်နိုင်အမှန်တိုင်းသာပြောသည်ခမရသိတယ်မဟုတ်လားဘင်းစင်ပကြီးဆရာမာနက်ကိုအတူခွဲအတူခိုးပြီးဆွဲနေကြတယ်ပကြီးဆရာတွေဟာပါတီမြို့ပေါ်မှာ9000လောက်ရှိတယ်အဲ့ဒီလူတွေလက်ရခမရလက်ရထက်အများကြီးပိုကောင်းတယ်စစ်မြေပြင်သည်သူတို့နှစ်ယောက်အသက်ရှင်ရေးအတွက်ကျင်းမြောင်းလွန်လှချသည်ချက်ချင်းပင်ဘင်းစင်သည်ပကြီးတကားကိုထုတ်ပြပြန်သည်ရင်ကားတွေတွင်အားလုံးသော impressionist ပကြီးဆရာများအားအတူခိုး၍ရေးဆွဲထားသည့်လက်ရများပါသည်ဝမ်းမြောက်စရာကြီးပါပဲခမားဟုတီယိုကမလို့တမာတန်ဖြင့်ရေရွတ်သည်ကျွန်တော်တို့ဒီကားကိုအဟောင်းများပြန်လဲစမ်းသစ်ခြင်းလို့အမည်ပေးကြတာပေါ့နော်ဟုတ်လားပကြီးကားတွေကအရာရာတိုင်းအရာတိုင်းကိုလည်းအမှတ်တစိတ်တွေအမျိုးမျိုးကပ်ပြီးလို့ရပါတယ်တစ်ပင်ကိုဂေါ်ကင်အစ်စ်လို့တက်ဟိုးတောင်ထဲကမျိုးသမီးကိုထူလော်စီလော်ထရက်လို့တက်ဟိုးစမ်းကြောင်းပေါ်မှာဖြာကျနေတဲ့နေရောင်ကြီးကိုတော့စစ်စလီလို့တက်အယောင်ကိုတော့မိုနက်လို့တက်တည့်ရတွေကြတော့ဖေဆာရူလို့တက်တာပေါ့လီရူကြတော့ဆူရက်ပေါ့ဘဲနဲ့လဲမကောင်းဘူးလားတိုက်ပွဲတွင်ဘင်းစင်သည်နာကြီးခါသီးသောစိတ်ဖြင့်အပြင်းထန်တိုက်ခိုက်သည်တနေ့လုံးသူသည်ပင်ပန်းကြီးစွာအလုလုသည်ညရောက်၍တီယိုပြန်လာသည့်အခါသူသည်ခလင်းငယ်တယောက်တပွဲအဆုံးမခံရသည်တီယိုသည်ဘင်းစင်ရောက်လာကလေးကဧကန်းထဲတွင်အိတ်နေရသည်ထို့ကြောင့်ညဘက်ကျလျှင်ဘင်းစင်သည်ပကြီးမဆွဲနိုင်ဘင်းစင်သည်တီယိုနှင့်ရန်ဖြစ်ရသည့်အတွက်များစွာစိတ်နှောက်ယှက်ဖြစ်ရ၏ညစဉ်လုံးလုံးစိတ်လှုပ်ရှားနေရသည်ကများ၏ကောင်းကောင်းအိပ်ရသည်မရှိသူသည်သူညီတီယိုနှင့်နိုင်ပေါင်းများစွာအော်ဂျီဟစ်ချင်းညင်းခုံကရန်ပွဲခင်းလေရှိသည်
တီယိုကလည်းအနိုင်မခံအရှုံးမပေးဘဲခုခံတိုက်ခိုက်လေရှိ၏။နောက်ဆုံးပင်ပန်းလွန်အာကြီး၍အိမ်မောကျသွားကမှပင်တိုက်ပွဲသည်ရပ်သွားလေရှိလေသည်။တီယိုအနေဖြင့်အီယံပွဲအတွက်များစွာစိတ်ညစ်နေရသည်။အကယ်၍လီပစ်လန်းနေမှအခန်းသို့အမြန်ဆုံးပြောင်းနိုင်မည်ဆိုပါမူသူအတွက်တီးတန့်အိမ်ခန်းတစ်ခန်းရှိလာမည်ဖြစ်သည်။ထိုချိန်ကျလျှင်တော့သူသည်အခန်းကိုတော့ပိတ်ပြီးအိမ်နေနိုင်လည်းမည်မဟုတ်ပါလား။သူတို့၏ညင်းခုံပွဲတွင်ပင်စင်သည်သူပကြီးကားများကြောင့်ပြောရသည်ကိုညင်းငွေလာသည့်အခါပကြီးပညာနှင့်ပကြီးလောကအကြောင်းကိုဆွေးနွေးပြောဆိုလာတတ်သည်ပကြီးကားရောင်းဝယ်၏လုပ်ငန်းအကြောင်းနှင့်လုပ်ငန်းလုပ်ကိုင်မှုမကောင်းသဖြင့်ပကြီးဆရာဖြစ်ရသည့်ဒုက္ခများကိုပါကြေပြန့်စွာပြောဆိုညင်းခုံနေတတ်သည်တီယိုယာငါနားမလည်တာတခုရှိနေတယ်ဟုပင်စင်ကပြောသည်မင်းဟာပါရီမျိုးတော်တွင်ကအလွန်ထင်ရှားကြော်ကြားနေတဲ့ပကြီးရောင်းဆိုင်ကြီးဒီဇိုင်းရဲ့မန်နေဂျာပါ။ဒါမဲ့မင်းဆိုင်မှာမင်းအကူအရင်ရဲ့ပကြီးကားဆိုလို့တကားမှမတင်ထားနိုင်တာအံ့ဩစရာပဲ။ဒါကတော့ပိုင်ရှင်ဗလာဒန်ကမှတင်ခွင့်မပြုပဲကို။မင်းစူးစမ်းမကြည့်ဘူးလား။စူးစမ်းခဲ့တာအချိန်ပေါင်းထောင်ချီနေပြီ။ထားလိုက်ပါတော့။တို့အနေနဲ့ငါးလက်ရာတွေကစံချိန်မမီသေးလို့မတင်တာလို့ပြောရင်ရပါတယ်။ဒါမဲ့ဘာပြုတ်လို့စူရက်တို့ဂေါ်ဂင်တို့လော့ထရက်တို့ကားတွေကိုမတင်တာလဲသူတို့ပကြီးကားအစ်တွေယူလာတိုင်းကျွန်တော်ကအလဲခမ်းမကြီးထဲမှာတင်ထားဖို့ပြောပါတယ်ရမှမရတာအဲ့ဒီရောင်းဆိုင်မှာမင်းကတခင်မဟုတ်ဘူးလားတခြားလူရှိသေးလို့လားဟောဗျာကျွန်တော်ကဆိုင်မှာအလုပ်လုပ်တဲ့လူဗျဒါဆိုရင်တော့မင်းအလုပ်ကထွက်လာခဲ့ဖို့ကောင်းတယ်မင်းနေထားအများကြီးကိုနှိမ်ကြတာပဲငါဆိုရင်ထွက်လာမှာပဲလုံးဝလည်းမခံနိုင်ဘူးမနေ့ကမှဆက်ပြောကြတာပေါ့ဘင်းစင်ဟာကျွန်တော်တနေ့လုံးအလုပ်ပင်ပန်းထားလို့အိတ်ချင်လုံးတော့ပါဟာမနေ့မိုးလင်းတဲ့ထိငါမစောင့်နိုင်ဘူးကွာအခုပဲပြောချင်တယ်ဒီမက်တီယိုငါတခုမေးစမ်းပြရစီမာနက်နဲ့ဒီဂက်စ်တို့လူတွေလက်ခံနေကြပြီပဲသူတို့ကားတွေကိုကဘာကြောင့်မတင်တာလဲသူတို့ကားတွေဆိုရင်အနေချင်းရောင်းနေရပြီပဲဒီလူငယ်တွေအတွက်မင်းတိုက်ခိုက်ပေးဖို့ကောင်းပါတယ်ကျွန်တော်အချိန်တော့ပေးဦးမှာပေါ့ဆိုကြပါဆိုရဲ့နောက်3နှစ်လောက်အတွင်းမှာလုံးဝမဖြစ်နိုင်ဘူးကွာသူက3နှစ်တော့မစောင့်နိုင်ဘူးအခုလက်တလောပဲဒီကိစ္စကိုပြတ်သွားအောင်ရှင်းကြင်တာဒီမာတီကိုမင်းအလုတ်ကထွက်ပြီးကိုပိုင်ဆိုင်ဘာကြောင့်မဖွင့်တာလဲအဲ့လိုဖွင့်လိုက်ရင်ဗလာဒန်လည်းဂယူဆိုင်စရာမလိုတော့ဘူးဘူးကွာနူးတို့ဟင်းသားတို့ကိုလည်းအရေးလုံးနေစရာမလိုတော့ဘူးဒါကြတော့ငွေလိုတယ်ဘင်းဆက်ကျွန်တော်မှစူးစောင်းထားတဲ့ငွေမရှိဘူးငွေဦးတနည်းနည်းနဲ့ရအောင်ရှာကြတာပေါ့ကွာပကြီးကားရောင်းဝယ်လုပ်ငန်းဆိုတာချက်ချင်းအကျိုးမြတ်ပေါ်တာမဟုတ်ဘူးနှေးကွေးတယ်နှေးချင်နှေးပါစေပေါ့ကွာငါတို့ကမင်းရဲ့လုပ်ငန်းကိုအခြေတကျဖြစ်သွားနေမအားညမအားစူးစမ်းပြီးအလုပ်လုပ်ပေးကြမယ်လေအဲ့လိုဝိုင်းလုံးနေတော့မှကျွန်တော်တို့ဘယ်လိုနေကြထိုင်ကြမလဲကျွန်တော်တို့စားမစားပဲနေလို့ရမှာလားငါမှကိုပိုင်လုံးနဲ့ကိုပိုင်ဝင်ဝင်မရှိတာ哦မင်းအပြစ်ဆိုခြင်းနေသလားပင်တီယိုဟာဒုက္ခပါပဲဗျာသွားပါအိပ်ပါတော့ကျွန်တော်တအားပင်ပန်းနေပြီမေးသေးဘူးကွာငါအနေနဲ့အမှန်ကိုသိချင်တယ်မင်းအလောက်ကမထွက်နိုင်တာဟာဒီငွေကြေးမပြည့်စုံမှုတစ်ခုတည်းပဲလားမင်းငါ့ကိုထောက်ပံ့နေရလို့အလောက်ကမထွက်နိုင်ဖြစ်နေရလားအမှန်တိုင်းသာပြောပါကွာငါမင်းလည်းပဲမှဆွဲထားရတဲ့ခွေးတီကောင်ပုတ်တကောင်လို့အနောက်ရှက်ဖြစ်နေပြီလားမင်းအလောက်ကမထွက်နိုင်ပဲဖြစ်နေရတာဟာငါကြောင့်များလားငါကြောင့်မဟုတ်ဘူးဆိုရင်တော့မင်းလွတ်လပ်ပါတယ်မင်းလှုပ်ချင်တယ်လို့လှုပ်လို့ရမှာပါခတ်တယ်ဘင်းစင်တကယ်လို့ကျွန်တော်ဟာခမားထက်ကိုလုံးလဲနေနေပူကြည့်မယ်ခမားထက်ပူပြီးတော့လဲတန်မာမယ်ဆိုရင်ခမားကိုရိုက်ပြီးတော့ဆုံးမခြင်းနဲ့အခုတော့လှုပ်ရခက်နေတယ်ဂေါ်ဂင်ကိုငှားပြီးခမားကိုရိုက်ခိုင်းရရင်ကောင်းမလားလို့တော့ကျွန်တော်စဉ်းစားနေမိတယ်ခမားစဉ်းစားကြည့်ပါကျွန်တော်လောက်ကဂေါ်ပစ်တို့နဲ့လောက်ရတာသူတို့နဲ့အခုလည်းလောက်နေတယ်နောက်ကိုလည်းအမြဲလောက်သွားရမယ်ဒါကျွန်တော်အလုပ်ခမရဲ့အလုပ်ကပကြီးဆွဲတာအခုလည်းဆွဲနေတယ်နောက်ကိုလည်းအမြဲဆွဲသွားရမယ်ဂေါ်ပစ်မှာလောက်နေတဲ့ကျွန်တော်ရဲ့အလုပ်တဝက်ကိုလည်းခမရပိုင်တယ်လို့ယူဆရမယ်ခမရလောက်နေတဲ့အလုပ်ရဲ့တဝက်ကိုလည်းကျွန်တော်ပိုင်တယ်လို့ယူဆရမယ်ကဲဗျာခမရကျွန်တော်အိပ်ရပေါ်ဆင်းတော့ကျွန်တော်အိပ်ချင်ပြီမဆင်းရင်တော့ရဲခေါ်ပြီးခမရကိုအခန်းထဲကမောင်းထုတ်ရလိမ့်မယ်